Sorry. Malikin Jong, Tessin, and Tok the Yareti, a show Sura Balesurago Tidwagate, right near D. Rider. Play them ya alome, Minglaba, Chanadri, Adi, Amami Chenegani, Piele Vido, Chusulai Bari. Tigane, Manapai, Falapanang, Manila Mioma, Chimagate, 1.5 PM Wagado, Pison Dwagaba. Boys in Chuma, Boys in Twin Pomia Dari, Dubulu Jong, Poya Nagara, we jump, Sebastia, Chickabime. Main boys in Jong, play the Dwichinessia, Piamwe Kupiakaraba. Mainka boys in Pier Rainier, Dwidane, Malikino, Puerto Lagera Pibi, Tibuja may play the Driga, Tipianwe, good Kudaga sounds like Nigaraba. Kumai boys in Masuile, Lawitan, Segmission, Grubbling boys in Shitty Rapibi, so did you look, take them for the Rigale Puerto Lagaraba. Play the Drigo, Hagene, Hingene, Pieto, out, Lopiara Dugano. Anatoly Malikin Pipare MMA Brook Zadama Boama, Shomwell Loma, she did a fight on Niao. Take that to Sojare Poison Pilu, Paduga Shomwell Sayam, Lesuragale, Seven Zabu counted up Chibi, Amanda get break that we go, Probiamu Pain and get a poison to the Surimare. Heavyweight day, Chapia Champion Anatoly Malikinaro, Kapana Kute Nialu, Lila Mipi Mandi, Ryan Yan Divide a Piku. Machia de Adwell, my heavyweight then Kapataku Piawe Melu, Lita Gedro, Dijamala, Toya Nigaro, Rainier Dirida, Adigan Wine, Apio Mene Subidole, Puyo Dreza Shilimbu Mapiojala Kiraba, Malikinado, Tupio Tare Time, Tuimate, Losson Nagapiro, One Champion Shima, Achoni Dirida Go, Pasapa Bina Kiraba, Puejon Piome Suino, Malikinado, heavyweight then Gani Senagere, Chawai Fighter TLPB, Go Legion, Nayanessa Libone, went to Kiraba. The Paga Rindy Droid Agaro, near the Sakuna Pauna Shigabido, Power G. Malikinguma, wait the choppy to the Nikiraba. Ajamon Pamagaro, Droid Aga, Malamaro Shibime, Letamaro, Matame in the Tama Shinijalo, Droid Aga, Aqua waiting as Abu Yoga Nikiraba. Pray that Bimolin Tadrobe, Rindy Droid Agaro, two other name, PGG, Ground Gain, Kazagabido, November Ground Alade, Malikingado, striking go Titimine Kazabia Dogiraba. Tanking my Pioja Drobe, Deep Boy Pigado, Crown Game Chibi, Rainier Divide, Crown Game, Aloma Pigalo, Malikingado, Appear the Nexadon and Giraba. Puesa de Surega, Sig that Tetuani, the Fight on Neo Stongaro, a chain swim anime, Lucia Shidago Salo Nikijaraba. Pose and Dime, Divide Agaro, Crown Game Zabu, take down where you would Josa get up Chibi, Malikingale, striking at Toka Pinikiraba. Tiniama, Pianbe, Ada Jajigo, Kukambo, Tidija, Bissilagare, Malikia, Kimbalango. Chijuama Pibiro, the Bantai Matome, the Banskema Kidu Tiam Hojang, Tiradaya take down you, a changing Jula Rago, Kinya Dapabane, Kawe Piatwana Kiraba, Tiradaya, Kudelo, a Tashu Bopine, take down Garo, Loma, Loma Pietore, a chain, Kanjamagaro, Maligin Bago, Longo, Yoshi Togiraba, Tiradagaro, Crown Yawi, Pluka Mule Sura, Kongoji Tidi, the Malikangaro, Crown Gango, Kasabu, Sukonidago, Papan and Shongangelu. At again, why name Tutuku to Tuam Chinigu Yoshi Lakiraba? Malikengado, a yenna rich mamma tapime, Tirida, a qua waiting as I would choose a jima, Pella Tirin at Tina Sikiraba. Now to a Piuaja, a quagado, body short a pibi, a yamian on a Tirida Yamianago, a jima tovene, say shishine, body short good church in the Tony Giraba. Do ya power adam, Tirida Garo, body short good Makana Nobe, now by my car ninging Gaila Giraba. Chinego Sonigate, Malikangaro, a Lord Gina, Portin Pitamium Belobe, Body Shorine, Piamago, Taman China Sigamare, Edina Magaro, Tuya Nemejo, Paywai, Nyawai Digo Tona Gabido, a Tolly Jani Vipete, Diridago, Nyawai Ladita Chenebe, Titimimi Tobido, Leja Sigirava, Leja Wabi Nomagaro, Don Jello Satona Gabido, Tangale Buego, Yana Kera, Jan, Ki Unebe, and Nashi Togibare, Maliki and Tuat, the Gago Titan Lunar Nine Webchibi. သူရဲ့စကေးပါဝါနဲ့ဂိမ်းပလန်တွေကိုစိတ်ရှိရှိနဲ့အကောင့်တွေပေါ်ကစားရင်းနဲ့လိုင်းဟက်ဗီဝိတ်တန်ချန်ပီယံဆုကိုလူယူနိုင်ခဲ့တယ်လို့ရိုင်းနီးရဲ့ဒီဗိုက်တာရဲ့ရှုံးဝဲမရှိစံညင်ကိုပါရက်တမ်းတိုက်ခဲ့တာပါအစတဲမှာပဲဒီဗိုက်တာရဲ့အားနဲ့ချက်ကြီးကိုဖော်ထုတ်နိုင်ခဲ့ပြီးတော့တိတ်ကောင်းတွေကသတိတရားကြောက်ွယ်နိုင်မဲ့ဆိုရင်ဒီဗိုက်တာကိုစတန်ဖိုင်နဲ့အနိုင်
ပါ ADAZ နဲ့ဖျော်ဖြေမှုတိတ်မပေးနိုင်ခဲ့တဲ့ Prime 5ပြိုင်ပွဲကိုသူ့ရဲ့ပွဲစဉ်နဲ့ဂုဏ်တင်ပေးခဲ့တာကြောင့် Malikin ကတော့ One Championship ကချီးမြှင့်တဲ့ဒေါ်လာ5000 bonus ကိုနှစ်စတိတိချီးမြှင့်ခံခဲ့ရပြီးတော့စုစုပေါင်းဒေါ်လာ3000 bonus ကိုထိုက်ထိုက်တည်နေပဲစကူရရှိသွားခဲ့တာပါပွဲကျူအင်တာဗျူးတစ်ခုမှာပြောခဲ့သလိုပဲဒီပွဲစဉ်ကတော့2022ခုနှစ်ရဲ့
အကောင်းဆုံးသောပွဲစဉ်လို့ဆိုကြလောက်အောင် viewer မြောက်တဲ့နိုင်ပွဲတစ်ပွဲလည်းဖြစ်ခဲ့တာပါ Randy ရဲ့ director ကတော့ဒီပွဲစဉ်အပြီးမှာအိပ်ပျော်သွားခဲ့တာကိုတွေ့မြင်ခဲ့ရပြီးတော့ light heavyweight ရဲ့ champion ဆုကိုလက်လွတ်ခဲ့ရသလို heavyweight ရဲ့အိမ်မက်ကလည်းပြက်ပြယ်လာခဲ့ရတာပါတပတ်ကမာလီခင်ကတော့လက်ရှိအချိန်မှာ weight တန်းတစ်ခု champion လို့ဆိုနိုင်တာဖြစ်ပြီး heavyweight ရဲ့ခပတ်ကလည်းရရှိဖို့များနေတာကြောင့် weight တန်းတစ်ခု champion ဂုံဘုတ်ကိုမာလီခင်ကတော့လွှဲပြောင်းရယူတော့မှာပါခရိုက်တဲ့နဲ့ champion ဖြစ်လာခဲ့ပြီးမှကတော့မာလီခင်ကတော့ယခုလိုပဲဆိုလာခဲ့တာပါကျွန်တော်က one championship မှာအကောင့်တကအကောင့်သော fighter ဖြစ်ပါတယ် heavyweight တန်းလားလာစမ်းမှာ light heavyweight တန်းလားလာစမ်းမှာကျွန်တော်အရင်ပြောပါတယ်ကျွန်တော်မှာအကောင့်သောမိသားစုတစ်ခုရှိနေပါတယ်ကျွန်တော်ခုဘယ်နေရာကိုရောက်နေပြီလဲဆိုတာကြည့်လိုက်စမ်းပါပရိသတ်တွေကိုကျေးဇူးတင်ပါတယ်ကျွန်တော်အနိုင်ရရှိမယ်ဆိုတာမနေ့ကလေးကသိပါတယ်ကျွန်တော်ကိုအားပေးနေတဲ့သူတွေအတွက်ကျွန်တော်လုံနိုင်ခဲ့ပါပြီကျွန်တော်ဒီပြရဲ့ရင်ပတ်ပေါ်မှာခပတ်တစ်ခုထက်လာအောင်မယ်ဆိုတာသိနေခဲ့ပါတယ်ကျွန်တော်အင်္ဂလိပ်လိုပြောတတ်အောင်အရင်သင်မယ်လို့ဂရီပေးပါတယ်ကျွန်တော်ဒီကိုလာတိုင်းအကုန်လုံးပုံစံနဲ့စွမ်းဆောင်ပြသွားမှာပါဆိုပြီးလဲဖြစ်ကြလာခဲ့တာပါနောက်လာမယ့် heavyweight champion ဆုကိုရောအရာယူပြနိုင်အောင်မလားဆိုတာကလည်းတရားပေါ်ဆုံးကြည့်သွားကြရအောင်ပါပဲဖြစ်ပါတယ်Randy ဒီရိုက်တာကလည်း middleweight တန်းကိုဆင်းရတော့မှဖြစ်ပြီးတော့သူ့ရဲ့အားနည်းချက်ကိုကွင်းကွင်းကွက်ကွက်မြင်တွေ့ခဲ့ရပြီးမို့ middleweight တန်းက fighter တွေကလည်း Randy ဒီရိုက်တာရဲ့ခပတ်ကိုယူပြနိုင်အောင်မလားဆိုတော့ကလည်းစိတ်ဝင်စားဖို့ကောင်းနေတာပါပုံမိန်ပွဲစဉ်မှာကတော့ lightweight တန်းရဲ့ submission grappling champion လူပွဲဖြစ်လက်ရှိ champion Kate Ruodolo နဲ့ Brazil နိုင်ငံသား Gabari တို့ကစားသွားခဲ့ကြတာပါပွဲစတဲ့ဆုကလေးက Ruodolo ကတော့ take down ချနိုင်ခဲ့တာဖြစ်ပြီးတပွဲစလုံးမှာလည်းအကောင်းဆုံးပုံစံကိုပြသနိုင်ခဲ့တာပါဝက်စလုံးကိုတိုက်စစ်အနေနဲ့ကစားခဲ့ပြီးတော့ခီးခုနဲ့ပွဲသိမ်းနိုင်မယ့်အခြေအနေမျိုးတွေကိုခဏခဏရရှိခဲ့ပေမဲ့အတုံးမချနိုင်ခဲ့တာပါကပရီကလည်းကိတ်ကိုရှင်းမလုံးနိုင်ခဲ့ပေမဲ့ကိတ်ဝင်လာတာကိုစောင့်ပြီးတော့ကောင်တာအနေနဲ့သာကစားနေခဲ့ရတာပါ IBJJF Champion ကပရီကတော့ပွဲပြီးကာနီလောက်မှသာ Let Triangle Position မျိုးရရှိခဲ့တာဖြစ်ပြီးတော့ကျန်အချင်းတွေမှာကတော့ခန်စစ်ကစားနေရင်းနဲ့သာကုံဆုံးနေခဲ့တာပါပွဲချင်း7မိနစ်ပြည့်တဲ့အချိန်ထိ Segmentation ရအောင်မလုပ်နိုင်ခဲ့တာကြောင့်ဒိုင်းအဆုံးမြတ်ကိုခံယူခဲ့ရတာဖြစ်ပြီးလက်ရှိချန်ပီယံဖြစ်တဲ့ကိတ်လူအိုတိုလိုကပဲချန်ပီယံဆုကိုထပ်မံသိမ်းပိုက်နိုင်ခဲ့ပါတယ်။လက်ရှိ lightweight တန်းမှာကတော့ကိတ်ကတော့အကောင်းဆုံးပုံစံကိုပြသထားခဲ့ပြီးတော့နောက်ပိုင်းမှာလည်းထိတ်တန်း grappler တွေနဲ့ကစားရမှာဖြစ်လို့ချန်ပီယံဆုကိုထိမ့်သိမ်းပြနိုင်အောင်မလားဆိုတော့ကလည်းစိတ်ဝင်စားဖို့ကောင်းနေတာပါ။တတိယမြောက်ပွဲစဉ်ကတော့ပရိသတ်တွေအများကြီးမျောလင့်ခဲ့ရပြီမဲ့မှန်းချက်နဲ့နှမ်းထွက်တက်တက်ဆင်အောင်တွေ့ခဲ့တဲ့ပွဲစဉ်လို့တော့ဆိုချင်ပါတယ်။ weight တန်းပွဲစဉ်အဖြစ်ထိတ်တန်း fighter တွေဖြစ်ကြတဲ့ Sutton နဲ့ Ramazan တို့ကစားခဲ့ကြရမှာအကျိမ့်နဲ့ရှိမဲ့အရေးအယောင်တွေပြသနေကြတာပါရုရှားသားပီပီရာမာဆနော့ကတော့တိတ်တောင်းတွေကိုဥစားပြီးကစားခဲ့ပြီးတော့ဆိုတစ်ကလည်းတိတ်တောင်းအလုံးမခံရအောင်ကာကွယ်နိုင်ခဲ့ပါတယ်အဲ့ဒီလိုမျိုးတန်စကာတောက်မှာလုံနေတဲ့အချိန်တွင်ရာမာဆနော့ရဲ့တိုက်ချက်ကတော့ဆိုတစ်ကိုအောက်ပိုင်းပြင်းပြင်းထန်ထန်ထိသွားခဲ့တာပါဒါကြောင့်လဲဆိုတစ်ကတော့အတော်လေးနာကျင်ခဲ့ရတာဖြစ်ပြီးအနားယူချိန်9မိနစ်ရရှိခဲ့ပြီမဲ့ရာမာဆနော့ရဲ့တိုက်ချက်ကတော့ပြင်းထန်လွန်ခဲ့တာကြောင့်ဆက်မကစားနိုင်တော့တာပါဒါကြောင့်မဲအဆိုပါပွဲစဉ်ကိုရနာခဲ့ရတာဖြစ်ပြီးတော့ဘဲဖိုက်တာမှလည်းအနိုင်ရှုံးမပေါ်ခဲ့ပဲနဲ့အဆိုပါပွဲစဉ်ကတော့ no contest ပွဲပြတ်သွားခဲ့ရတာပါတေဂျာရာကတော့ဆိုတစ်ရောရာမာဆနော့ရောအစင်းစ်ဖြစ်ပြီးဆိုတာနဲ့ပွဲပြန်တည်ဖို့ရှိနေတာဖြစ်ပြီးမကြခင်အချိန်တွင်းမှာပွဲပြန်ကြည့်ရတော့မှပဲဖြစ်ပါတယ်လက်ကျန် main card နှစ်ပွဲကတော့ဒိုင်းအဆုံးဖြတ်နဲ့ပဲပွဲပြီးခဲ့တာဖြစ်ပြီး cash weight တန်းရဲ့အမျိုးသမီးမွေထိုင်းပွဲစဉ်မှာ Jackie Banner ကအနိုင်ရှိသွားခဲ့သလို lightweight တန်းရဲ့ MMA ပွဲစဉ်မှာကတော့လိုဝန်တိုင်ယာနက်စ်ကအနိုင်ရှိလာခဲ့တာပါလီဂတ်ထဲမှာကတော့အင်ရှင်ဖိလစ်ပိုင်နိုင်ငံသားချမ်ပီယံဟော့ဖိုလာရန်ကိုဘရာဇီးနိုင်ငံသားမာကွက်စ်ကအလဲထိုးနဲ့အနိုင်ပြတ်သွားခဲ့တာပါဖိလစ်ပိုင်တို့ရဲ့ဂုံဆောင်ဖြစ်ခဲ့ပြီးတော့ချမ်ပီယံဆုကိုရယူပူးကြတဲ့ဖိုလာရန်ကတော့ဒီရှုံးပွဲကြောင့်ချမ်ပီယံဆုနဲ့ပုံမဝေးကွာလာခဲ့တာပါ Cashweight ရဲ့ Segmentation Grappling ပွဲစဉ်မှာကတော့တိုင်းရူအိုတိုလိုနဲ့ရုရှားဖိုက်တာဂါဖရော့တို့ကစားသွားခဲ့ကြတာပါတိုင်းကတော့အကောင်းဆုံးပုံစံကိုပြသထားနိုင်ခဲ့တာဖြစ်ပြီးပွဲကစားချိန်9မိနစ်ကျော်မှာကတော့ left triangle position နဲ့ပြိုင်ဘက်ရဲ့ခေါင်းကိုအမိရချုပ်ကင်နိုင်ခဲ့ပြီးတော့ submission နဲ့အနှဲရှိသွားခဲ့တာပဲဖြစ်ပါတယ်။ကျန်ရှိနေတဲ့ league ပွဲစဉ်တွေမှာကတော့ heavyweight တန်းကဦးမကိန်းနဲ့အမျိုးသမီးအထက် weight တန်းကဇမ်ဘိုဝန်ကတော့ဒိုင်းအဆုံးဖြတ်နေပဲအတီးတီးအနှဲရှိလာခဲ့တာပါ။ခြုံကြည့်လိုက်မယ်ဆိုရင်တော့စိတ်လုံရှားစရာအခိုက်အတန့်တွေနည်းနေပေမဲ့မာလီခင်ရဲ့ပွဲစဉ်ကြောင့်ကြည်ရတာတန်နဲ့ပြိုင်ပွဲတစ်ခုလို့ဆိုကြပါတယ်။ဒီကနေ့ညနေမှာလဲ TFN နဲ့ Vrado ပါဝင်လာမယ်။114ပြိုင်ပွဲကိုကျင်းပပေးတော့မှာဖြစ်လို့ကျွန်တော်တို့ပရိသတ်တွေအနေနဲ့ကလည်းစောင့်ကြည့်သွားကြရအောင်မှာပဲဖြစ်ပါတယ်။ကဲထုံးစံတိုင်းမဲ့အဲ့ဒီညမှာကျွန်တော်လည်းအတူတူလာရောက်ကြည့်ရှုကြဖို့ကျွန်တော်ဖိတ်ခေါ်လိုက်ပါတယ်ခင်ဗျာ။ကဲမာလီခင်အေးမာလီခင်နိုင်တော့ပါတယ်လို့နော်။ဒီရိုက်တာရေးမင်း
middleweight တန်းကို send ပြီးတော့မင်းရဲ့ခပ်ပတ်ကိုကာကွယ်ဟာလာမင်း middleweight တန်းခပ်ပတ်ကိုငါတို့အောင်လာပြန်ယူမယ်အဲလေ okay တော့ဟုတ်တယ်မလားပြိတ္တအဲဟုတ်တယ်မလားခေါင်းကြီးတို့ကြီးကဲအဲဆိုရင်ကျွန်တော်တို့ညထီယထန်ပွဲစဉ် brand vera ပွဲစဉ်နဲ့ကျွန်တော်တို့ပြန်ဆုံတွေ့ကြပါမယ်ခင်ဗျာကဲအားလုံးပဲဘိုင်ဘိုင်ကြည့်ရှုပြီးတော့ကြတဲ့တယောက်ချင်းတယောက်ချင်းစီတိုင်းကိုကျေးဇူးအထူးတင်ရှိပါတယ်ကျွန်တော်တို့ရဲ့ channel မှာနောက်ရက်မတူညီတဲ့ပွဲစဉ်တွေနဲ့ကစားသမားတွေရဲ့အကြောင်းတွေကိုတင်ဆက်ပေးသွားအောင်ပါဖြစ်လို့ကျွန်တော်တို့ရဲ့ channel ကို subscribe မလုပ်ရသေးဘူးဆိုရင်လုပ်ပေးသွားကြပါအောင်ခင်ဗျာကျွန်တော်ကတော့တင်ဆက်ပေးသွားတဲ့သူအတီပဲဖြစ်ပါတယ်ကျွန်တော်တို့နောက်ရက်တွင်မှာပြန်လည်ဆုံတွေ့ကြပါမယ်ခင်ဗျာ